ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလီကတော့မိခင်ဖြစ်သူကွယ်လွန်သွားပြီတဲ့နောက်မှာပထမဆုံးသူမတီဆိုထားတဲ့ကာဝါဆောင်လေးကိုပရိသတ်တွေကိုမျှဝေလာခဲ့တယ်မာတာထူဝါလီရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တေးရင်ဦးထူဝါရဲ့မျိုးဆက်လေးဖြစ်တဲ့နော်မာတာထူဝါလီဟာဖခင်ဖြစ်သူရဲ့ဂီတအမွေကိုဆက်ခံနိုင်တဲ့သမီးလေးတစ်ယောက်ဖြစ်
ော့ကြံရစ်တဲ့မိသားစုတွေကကိုရီးယားနိုင်ငံကိုပြောင်းရွှေ့နေထိုင်လာခဲ့တာလည်းဖြစ်ပါတယ်။သူမရဲ့မိခင်ကြီးဟာဆိုရင်လေပြီးခဲ့တဲ့မေလ29ရက်နေ့ကပဲအသေးကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့ရပြီပဲဖြစ်ပါတယ်။ဖိုးမှုကြီးရဲ့ရင်တွင်းခံစားချက်အစမှန်တစ်ခုဖြစ်တဲ့အိမ်လေးတစ်လုံးလိုချင်တဲ့တချင်ဟာအောင်မြင်မှုတွေရရှိခဲ့ပြီးအားပေးတဲ့ပရိသတ်တွေလည်းအများပြားရှိလာခဲ့တာဖြစ်ပါတယ်။အသက်ငယ်ငယ်လေးနဲ့အောင်မြင်မှုများစွာရရှိခဲ့တဲ့ဖိုးမှုကြီးဟာသူမရဲ့ဂီတအရေးသွေးကိုပုံမုံမြင့်တင်နိုင်အောင်ကြိုးစားနေသူတစ်ယောက်လည်းဖြစ်ပါတယ်။အသက်15နှစ်အရွယ်သားရှိသေးတဲ့မာတာထူဝါလေးကတော့23နှစ်အရွယ်နဲ့17နှစ်အရွယ်မောင်လေးနှစ်ယောက်ကိုအမကြီးအမိယာပြီးပြီးသူမရဲ့အနုပညာလေးနဲ့ရှာဖွေစောင့်ရှောက်နေတာပဲဖြစ်ပါတယ်။ဒီနေ့လေးမှဆိုရင်လေသူမရဲ့မိခင်ကွယ်လွန်ပြီးနောက်ကာဘာဆောင်းတည်ဆိုထားတဲ့ဗီဒီယိုလေးကိုပရိသတ်တွေအတွက်ဝေမျှလာခဲ့တာပဲဖြစ်ပါတယ်။သူကဘာဆောင်းဗီဒီယိုလေးနဲ့အတူဆက်လက်လောက်ကင်သွားမယ့်နုပညာလမ်းကြောင်းမှာလည်းပရိသတ်တွေရဲ့အားပေးမှုအပြည့်အဝလိုအပ်တာကြောင့်သူမကိုစောင့်ရှောက်အားပေးကြဖို့လေမာတာထူဝါလီကပြောကြားထားတာပဲဖြစ်ပါတယ်။ဖခင်ရောမိခင်မရရှိတော့ပဲမောင်နှမ၃ယောက်ထဲသာလောကကြီးအလဲမှာမျက်နှာငယ်စွာကြံခဲ့တာမို့မာတာထူဝါလီရဲ့တခြင်းလေးတွေကိုနားဆင်ရင်သူတို့မောင်နှမ၃ယောက်ကိုအားပေးစောင့်ရှောက်ကြပါအောင်လို့ပရိသတ်ကြီးကိုတောင်းဆိုလိုက်ရပါတယ်ရှင်။ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနည်းပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။